ကျွန်တော်တို့စီစဉ်နေမှာကျွန်တော်ကိုခိုင်ထွန်းနဲ့အတူရွှေပြပြီးတော့အသိတရားဆိုတဲ့ချက်လေးကိုဆိုပြချင်ပါဘူး။ဂျင်ပါထဲမှာထားမှာချက်လေးတော့ဒီတစ်ချက်လေးကိုကိုမိုးကျော်လုံးရဲ့အနေနဲ့20ကျော်အစိတ်ကဆုံးသွားတဲ့ကိုမိုးကျော်အေးဇတ်မှာကြည်တတ်တီးခဲ့ပါတယ်။ကိုမိုးကျော်ရဲ့ကိုရာဖြစ်ရဲ့ကိုခိုင်ထွန်းရဲ့ပေါင်းပြီးရဲ့ချက်လေးပါဒီစဉ်ကိုတရောညီကုန်မြောက်ဒီဆိုပြနား